ဒီ Facebook ရဲ့ shop ကိုလည်းတိဆောက်ပြီးွားပြီခုန item လည်းထည့်လိုက်ပြီအဲ့ခါကျရင် Facebook ကတစ်ချက်ကြည့်တယ်အဲ့ item ကိုသူက confirm ပေးလို့ရတယ်ဆိုပြီး confirm ပေးလိုက်တယ် confirm ပေးလိုက်တာနဲ့အဲ့ item စီကေရဲ့ဒီ shop ကိုတန်းရောက်သွားပြီတန်းရောက်သွားတယ်ကေရဲ့ page မှာကေရဲ့ shop မှာဒီ item ပေါ်လာပြီကေရဲ့သူမပေးဘူးဆိုရင်တော့ဒီမှာ page မှာပေါ့နော်ကိုယ့်ရဲ့ shop မှာပေါ်လာမှာမဟုတ်ဘူးအဲ့တော့ဒီမှာ short tag လေးပေါ်လာပြီပေါ့နော်အဲ့ short tag လေးကိုကေရဲ့ click နှိပ်လိုက်အဲ့တော့ကေရဲ့ page ကိုဝင်ကြည့်ရတဲ့လူကလည်းဒီ shop tag ကိုတန်းပြီးတော့မြင်ရမှာပေါ့ဒါဆိုရင် product တွေတွေ့လိမ့်မယ်ပေါ့နော်ကေထပ်ထည့်လိုက်တယ်အဲ့ product တွေ့လိမ့်မယ်အဲ့ပေါ်ကိုကေရဲ့က click နှိပ်လိုက် click လက်လက်တာနဲ့အဲ့ product ရဲ့ခုနကေရဲ့ထည့်ထားတဲ့အချက်လက်အသေးစိတ်တွေကြမယ်ပြီးတော့အဲ့ product ကိုကေရဲ့ကဝယ်ခြင်းနဲ့ဆိုရင် message stamp နှိပ်ပြီးတော့ဝယ်လိုက်လို့ရတယ်ဒါမှမဟုတ်ရင်အဲ့ product ကိုကေရဲ့ဒီ share ဆိုတဲ့ဟာလေးနဲ့ code page မှာတစ်ခါပြန်ပြီးတော့ဒီ product ကိုဒီ short နဲ့တွဲပြီးတော့ share လုပ်လို့ရတယ်ဒါဒီကေရို post အနေနဲ့လည်းပြန်ဖန်တီးလို့ရတယ်ပေါ့နော်ဒါဒီ short ရဲ့အတားချက်အဲ့တော့ကေရို ကဒီ short ကိုထပ်ပြီးတော့အစီအစဉ်ကြလုံးလို့ရသေးတယ်ဥမာအဖြစ်ကေရို ကဒီကွာကေရိုရဲ့ရှီမှာရောင်းတဲ့ product တွေကအဝိဇ္ဇာတွေလည်းရောင်းနေအိတ်တွေလည်းရောင်းနေနောက်ပြီးတော့အလှကုန်တွေလည်းရောင်းနေဒီလိုဟာမျိုးဆိုရင်ကေရို ကproduct အသစ်တွေတင်လိုက်တာဒီလိုရောတဲ့ရောပြီးတော့ပေါ်နေမှာအင်ဂျီလေးပေါ်လာမယ်အဝိစားလေးပေါ်လာမယ်နောက်တခြားမိတ်ကပ်တွေပါညာလေးပေါ်လာပြီဒါဆိုရင်ဝဲတဲ့လူကမိတ်ကပ်ကြီးပဲစိတ်ဝင်စားရဲ့သူကမိတ်ကပ်ကိုပဲမြင်စေချင်တယ်။နောက်အင်ဂျီကိုပဲစိတ်ဝင်စားရဲ့သူကအင်ဂျီကိုပဲမြင်စေချင်တယ်ဒီလိုပုံစံမျိုးကြီးတို့ကတ်တလောက်ပြီးဖန်တီးချင်တယ်အဲ့ဒါကိုဘလို့ဖန်တီးမယ်ပေါ့နော်အဲ့တော့အဲ့ shop management လုပ်တဲ့ရှီကိုကြီးတို့သွားမယ်ပေါ့အဲ့တော့ကြီးတို့ကဒီ shop management လုပ်ချင်တယ်ဆိုရင်ဒီ manage shop ဆိုတဲ့ရှီကိုပဲကြီးတို့သွားမယ်အဲ့တော့ manage shop ရှီကိုသွားပြီးတော့ကြီးတို့ကဒီ any shop ဆိုတဲ့ရှီကိုကြီးတို့သွားမယ်ပေါ့နော်အဲ့တော့သူမကြိုက်တဲ့ဟာကိုသူကဒီမှာ register လုပ်ထားတယ်အဲ့လိုမျိုးเนาะအဲ့ကြောင့်မလို့ကီပထမဖန်တီးထားတဲ့ဒီ product တွေကမပေါ်ဘူးအဲ့ဒါတွေအရင်များလာခါမှာအဝိစေဆိုရင်အဝိထေတက်တစုနောက်အိတ်တွေဆိုအိတ်တက်တက်တစုနောက်ပြီးတော့အလှကုံဆိုလဲအလှကုံတစုအဲ့အလှကုံဆိုတဲ့ထဲဝင်လိုက်တော့မှအလှကုံပစ္စည်းတွေတန်းမြင်ရတာမျိုးအိတ်တွေဆိုတဲ့ထဲဝင်လိုက်တော့မှအိတ်တွေဆိုတော့တန်းမြင်ရတာမျိုးဒါမျိုးကိုလုပ်ဖို့စဉ်းစားဘာလို့လဲဆိုနေမဆို product တွေကအများကြီးပဲလေ short ထဲမှာပြည့်ကျက်ညံ့နေမှာအဲ့လိုမျိုးကြရလေအဆင်မပြေပြန်ဘူးပေါ့နော်အဲ့တော့ကီတို့ကဒီမှာဒီမှာပေါ့နော်သူပေါ်လာမဲ့ဟာလေးတွေကိုကြည့်လိုက်ဒီလိုကြည့်လိုက်အဓိကဆိုရဆိုရကကြတော့ဒီလိုမျိုးဘေးတိုက်ကလေးတွေပေါ့နော်ဒီလိုမျိုးရွှေ့ပြောင်းပြီးပေါ့မှာသူကတော့ဘာမှမထူးဆန်းဘူးကေတို့ထူးဆန်းလို့လို့ရတာဒီခုနလိုကတ်တလောက်နဲ့ကေတို့ဖန်တီးလို့ရမယ်နောက်ပြီးတော့ဒီ optimize 4ယောက်ဆိုတဲ့ဟာကိုသုံးလို့ရတယ် optimize 4ယောက်ဆိုတာကကြတော့ကေတို့ရဲ့ဒီ page မှာလာတဲ့လူတွေပေါ့နော်အဲ့လူတွေ interest ကိုလိုက်ပြီးပေါ်ပေးရဥပမာပြီးကေတို့ရဲ့ page မှာ product တွေခုလိုမျိုးစုပြုံပြီးတင်ထားရဆိုပါဆိုစုပြုံပြီးတင်ထားတယ်အဝိစားတွေရောမိတ်ကပ်တွေရောအဲနောက်အိတ်တွေရောဒါပေမဲ့အဲ့ကေရိုရဲ့ page ကိုအိတ်ကိုသဘောကျလို့သူ့ရဲ့ပေါ့နော်လာတဲ့သူပေါ့အဲ့လူရဲ့ interest ကအိတ်ကိုသဘောကျတဲ့အကြည့်အမှုချင်းရှိရပေါ့အဲ့ဆိုသူ့ရဲ့မျက်လုံးရှိမှာအိတ်တွေကိုအဓိကအရင်ပေါ်ပေးမှာ short ရဲ့အဲ့ဒါက तू က Facebook က auto လုပ်ပြီးရော်ဒီမှာ၄ယောက်ဆိုတာကို on ထားလိုက်ရမယ်အင်ဂျီကိုသဘောကျတယ်အင်ဂျီမှာဘာဘာတွေသဘောကျတယ်ဆိုအဲ့အစားကိုအရင်မြောင်လုပ်ပေးမှာကတ်လောက်ဒီအများကြီးတဲကနေမှာသူကအဲ့ဒါအရင်မြောင်လုပ်ပေးမှာဘာလို့လဲဆိုတော့ Facebook ကကိုရီးယား interest ကိုသူကမှတ်ထားပြီးသားစိတ်ဝင်စားမှုတွေအဲ့ဒါကိုလိုက်ပြီးတော့သူကပြန်ပြပေးမှာအဲ့ကြောင့်မလို့ဒါ optimize ၄ယောက်ကို on ထားတာမျိုးဂေရိုလွတ်လို့ရတယ်နောက်တစ်ခုကကြတော့ဂေရိုကခုနပြောတယ်ကတ်လောက်ဒီပေါ့နော်ကတ်လောက်ဒီကိုဂေရို collapse လုပ်ထားလို့ရတယ်အဲ့ဒါကိုဘယ်လိုလုပ်ထားမလဲဆိုရင်ဂေရိုကဒီ collection ဆိုတဲ့ဟာကိုဂေရိုသုံးလိုက်လို့ရတယ်နော်အဲ့ collection ဆိုတဲ့ဟာကိုဂေရိုသုံးပြီး plus ဆိုတဲ့ဟာကိုနှိပ်လိုက်ပေါ့နော်အဲ့တော့ဒါဆိုရင် cover image collection ပေါ့ဒီ collection အတွက်ကီတို့ cover image သုံးမယ်ပေါ့အဲ့တော့ cover image နဲ့သုံးပြီး confirm ဆိုပြီးတော့ကီတို့က new collection တစ်ခုဖန်တီးလိုက်အဲ့တော့ကီတို့ဒီအရင်ဆုံး icon တွေထည့်မှာပေါ့ဥပမာပြီးအဝတ်စားတွေပေါ့နော်အဲ့တော့ဒီအဝတ်စားနှစ်ခုကီတို့ထည့်လိုက်ထည့်ပြီးတော့မှကီတို့က confirm ဆိုတဲ့ဟာနှိပ်လိုက်အဲ့တော့ကီတို့ကဒီမှာအဲ့ကိုထည့်လိုက်မဲ့ဥစ္စာဒီအဝတ်စားတွေပတ်သက်တဲ့ catalog ဖြစ်တဲ့အတွက် close ဆိုတဲ့ဟာကိုကီတို့ရေးလိုက်မယ်ပြီးတော့ confirmအဲ့တော့ကီတို့ကထပ်ပြီးတော့မျိုးစားထပ်ခွဲခြင်းရတယ် man clothes တို့ woman clothes တို့ဒီလိုမျိုးထပ်ပြီးတော့ခွဲလို့ရတယ်အဲ့ဆိုဒီမှာ collection နေရာမှာသူကနှစ်မျိုး product နှစ်ခု collab လုပ်ထားတယ်သူဒီမှာပြောတယ်ဒါကိုနှိပ်လိုက်တော့မှခုန item တွေပေါ်လာမှာဒီမှာဈေးကြီးလည်းမပေါ်အဲ့တော့ကီတို့ကထပ်ပြီးတော့အဲ့လို collection လုပ်ထားတဲ့နေရာမှာကီတို့ကဒီပုံမဟုတ်ဘူးအဝိစားရဲ့အတွက်ဆိုတော့ကီတို့ဖက်ကီတို့စိတ်ကြိုက်ပေါ့နော်ပုံတစ်ခုကီတို့ထပ်ပြီးတော့ upload လုပ်လိုက်တာကေရိုဒီမှာပေါ့ close ဆိုတဲ့ collection မှာကေရိုကဒီနားမှာကေရို image ကိုအစားသွင်းလိုက်တာပေါ့အဲ့တော့ဒါကတော့ cover image အနေနဲ့ကေရိုထားလိုက်တာပေါ့အဓိကဒီ close ဆိုတဲ့ဟာမျိုးကိုကေရို click နှိပ်လိုက်တဲ့အချိန်မှာကေရိုမှာရှိတဲ့ image item တွေအများကြီးအကုန်လုံးကျလာတာဒီလိုပုံစံမျိုးဖြစ်ချင်တာအဲ့ကြောင့်မလို့ကေရိုကဒီမှာ close အဲ့တော့ဒီမှာ two product ဝင်နေရဲ့နော်အဲ့တော့ဒါ collection အနေနဲ့ကေရိုကဒီမှာကျွေးထားလိုက်တာပေါ့နော်အဲ့တော့ဒါကိုကေရိုက close ဆိုပြီးတော့
ครับบ่เนาะดาหมดเลยคือบ่รู้ยีลุยาเลยสรเอาอวิสามาจี้ยันနှိပ်ပါဘာညာလို့ကြီးလို့ရှင်းလို့ရတယ်เนาะအဲ့တော့ဒီမှာ view collection ပေါ့เนาะအဲ့ဒါကိုကြီးလို့ဒီမှာဒီ close နဲ့ပတ်သက်တဲ့အကြောင်းအရာပေါ့ဘာတွေရမလဲယောက်ျားလေးဝေးရမယ်နောက်ပြီးတော့ main ကလေးဝေးရမယ်အာနောက်ပြီးတော့တခြားပေါ့เนาะကလေးဝေးဆိုလဲကလေးဝေးတို့ဘာညာရမယ်ဒီလိုဟာမျိုးကြီးကိုရှင်းလို့ရတယ်အဲ့ဒါပြီးသွားပြီဆိုရင်ကြီးတို့ကဒါကို publish edit ဆိုတဲ့ဟာနှိပ်လိုက်ညာတယ်ဒါဆိုရင်ကြီးတို့ရဲ့ page မှာနော် publish update ဆိုပြီးတော့ကြီးတို့နှိပ်လိုက်မယ်အဲ့လိုနှိပ်လိုက်တဲ့အခါကျရင်ကြီးတို့ကဒီ page မှာကြာရင်သူကအဲ့လိုမျိုးကတ်တလောက်အနေနဲ့ပေါ်နေမှာပေါ့ close ရယ်ကတ်တလောက်အဲ့ကတ်တလောက်ကိုကြီးတို့နှိပ်လိုက်တော့မှကြီးတို့ရဲ့အဝတ်စားရင်ပတ်သက်တဲ့ဟာကြာလာပါအဲ့တော့ကိုစိတ်ကြိုက်ဒီ collection นี่အများကြီးကြီးတို့ထပ်ပြီးတော့ဖန်တီးလို့ရတယ်အဲ့လိုဖန်တီးပြီးွားတဲ့အခါမှာကြီးတို့ကဒီ publish update ကိုနှိပ်ပြီးွားလို့ဒီ Facebook ကနေ confirm ပေးတော့မှသာလင်ဒီဥစ္စာတွေက update တက်သွားမှာပေါ့နော်အဲ့တော့ကြီးတို့ဒီမှာ collection นี่ဖန်တီးခြင်းနဲ့ဆိုရင်အဲ့ဒီကိုကြိုက်တဲ့ collection မှာ address feature collection ဆိုတဲ့ဟာကိုနှိပ်ပြီးတော့ထပ်ပြီးဖန်တီးလို့ရတယ်ဖန်တီးပြီးသား collection မျိုးဒါဖြတ်လိုက်လို့လည်းရတယ်ဒါ collection name တွေပြောင်းတာတို့နောက်ပြီးတော့ image တွေပြောင်းတာတို့ဒီလိုဟာမျိုးတွေပေါ့နော် title တွေဒီ subtitle တွေပြောင်းတာဒါတွေအကုန်လုံးကြီးတို့လုပ်လို့ရတယ်ဒါဒီကြီးတို့ဒါ collection တွေဖန်တီးလိုက်တာပေါ့အဲ့တော့သူကဘယ်လိုပုံစံပေါ်မလဲဆိုရင်ပြန်ကြည့်မယ်ဒီလို collection တွေဖန်တီးထားတဲ့ပုံစံနဲ့ဘယ်လိုပေါ်မလဲဆိုရင်ဒီ close ဆိုတဲ့ feature ကိုသုံးထားတဲ့အခါမှာဒီလိုမျိုးလေးပေါ့အဲ့ close လေးဝင်လိုက်တဲ့အခါမှာဒီလို product နှစ်ခုတွေ့ရမယ်ဆိုတာကိုကြီးတို့ပြန်ပြီးတော့ဒါကြည့်လိုက်လို့ရတယ်ဒါ feature တခုချင်းစီပေါ်သွားမှာပေါ့ကြီးတို့ကဥမာ 8DB ပဲဆိုရင်ဒီမှာ 8DB ပဲထပ်ပြီးတော့မြင်မယ်အဲနောက်ပြီးတခြားဟာတွေပေါ့နော်ဒီလိုဟာမျိုးကြီးတို့ကြည့်လို့ရတယ်ကိုဖန်တီးရဲ့ feature တွေကိုထပ်ပြီးတော့ဒီဖုန်းမှာပေါ်မဲ့ပုံစံကို short ဝါပေါ်မဲ့ပုံစံနဲ့ဒီလိုကြီးတို့ထပ်ပြီးတော့ကြည့်လို့ရပါတယ် okay အဲ့တော့နောက်ပြီးတော့ကြီးတို့ကဒီ casual ပေါ့ဒီပထမဆုံးဖြစ်တဲ့ casual ပေါ့ဒီ casual ကြတော့ဒီခုနဖန်တီးထားတဲ့ collection တွေကိုဒါဘေးတိုင်ကလေးတွေနဲ့ရွှေ့သွားတဲ့ပုံစံမျိုးလေးဖြစ်သွားအောင်လုပ်ပေးမှာအဲ့တော့ကျတို့အရင်ဆုံးဒီ collection တွေဖန်တီးပြီးတော့မှ casual လေးထည့်လို့ရအောင်အဲ့တော့ adult collection ဆိုပြီးတော့ကို့မှာရှိတဲ့ဒီ collection တွေကိုဆက်လက်ပေးပြီးတော့မှ confirm လုပ်ဒါဆိုရင်သူ့ရဲ့ပြတဲ့ပုံစံလေးကဒီလိုဘေးတိုင်ပုံစံလေးနဲ့သွားမှာပေါ့နော်အဲ့တော့ casual သုံးလို့ရမယ်နောက်ပြီးတော့ suggest for you ဆိုပြီးတော့ဒါ Facebook ကပေးတဲ့ဟာကြတော့သူကတိတက်ပေါ့နော်ဒီတပုံချင်းစီပေါ်သွားမဲ့ပုံစံပေါ့နော်ဒီလိုပုံစံမျိုးပဲယူမယ်ဆိုရင်လည်းကေတို့ဒီလိုပုံစံပြောင်းပြီးတော့ publish edit လုပ်ပါကတ်ဆွဲပုံစံပြောင်းမယ်ဆိုရင်လည်းကတ်ဆွဲပုံစံခုနလိုမျိုးဖန်နှီးထားတဲ့ collection တွေထဲ public edit လုပ် edit လုပ်လိုက်တာနဲ့ကိုယ့်ရဲ့ပုံစံတွေကပြောင်းသွားပါပေါ့နော်နောက်ပြီးတော့ more feature from this shot ဆိုတဲ့ပုံစံမျိုးလေးနဲ့ဒီလိုလေးပေါ်မယ် product တွေအကုန်လုံးအစင်ပေါ်မယ်ပြီးတော့အောက်ဆုံးမှာမှ more feature from thismore from this shop ဆိုပြီးတော့ဗောနော်ဒီအောက်ဆုံးမှာဒီလိုလေးပေါ်ခြင်းနေဆိုရင်လည်းကျေတို့ကဒီ publish edit ပြလုပ်အဲ့တော့ပေါ်မဲ့ပုံစံတော့တပုံစံပဲပေါ်မှာအဲ့တော့ကိုကြိုက်တဲ့ပုံစံရွေးချယ်ပြီးတော့ကျေတို့က publish edit လုပ်လို့ပြီးတော့ဘယ်လိုပုံစံကိုကြိုက်လဲဗောနော်အဲ့တော့ကျေတို့ရွှေ့လိုက်လို့ရတယ်အဲ့တော့ဒါကတော့ကျေတို့ဒါ shop fan ကြီးရဲ့ပုံစံပဲအဲ့အဲ့ထဲမှာမှကျေတို့ဒါ manage လုပ်ထားတာပေါ့အဲ့တော့ဒီဘက်က setting ကိုတစ်ချက်သွားကြည့်လိုက်ဗောနော်Saturday ဒီမှာဆိုရင်ကေတို့က visibility မှာဆိုရင်ကေတို့ကဒီ visibility မှာ visible ဆိုတာဒါ Facebook page မှာဒီ product တွေတက်နေပြီ Facebook page ကဲ shop မှာဒီ product တွေတက်နေပြီဆိုတဲ့သဘောပါ Now inventory ကြတော့ကေတို့မှာရှိနေတဲ့ inventory တွေပေါ့နော်ပေါ်ပေးမယ်ဘာကြောင့် default ဖြစ်နေရလဲဆိုရင်ကေတို့ကဒီခုနကပေါ့ဒီ interest ကိုလိုက်ပြီးတော့မြင်ရတဲ့ဟာလေးဒီ optimize layouts ကို on ထားလို့ပေါ့နော်အဲ့လိုမှမဟုတ်ပဲねကီတို့ကကိုကြိုက်တဲ့ဟာကိုပဲအပေါ်ဆုံးမှာထားစီခြင်းเนาะဒီမှာ advance ကိုကီတို့ပြန်ရွေးမယ်နောက်ပြီးတော့ task connect on ထားပြီး task connect on ထားရဲဆိုတော့ကီတို့ရဲ့ post တွေဒီနေ့ကမှာအဲ့ product ကိုကီတို့ဟာ tap လုပ်တာပေါ့เนาะအဲ့ဒါအကြောင်းလို့ on ထားပြီးတာအဲ့တော့ကီတို့ဒါဒီဒီ shop ဖန်တီးမယ်ပြီးတော့ item ထည့်မယ်ပြီးတော့အဲ့ shop ပေါ့เนาะကိုယ့်ရဲ့ shop ကြီးကိုလှလှပပဖြစ်အောင်တည်ဆင်းနေဒီတော့ကိုလုတ်သွားတာအဲ့တော့ဒါဒါတွေအကုန်ပြီးွားလို့ကီတို့ရဲ့ဒီ content တွေဖန်တီးပြီးတော့ post တွေ public လုပ်တဲ့အခါမှာအဲ့ short ထဲမှာရှိတဲ့ဒီ idea နေနဲ့ပေါ့နော်ဒီ product တွေနဲ့တွဲပြီးတော့ဘယ်လိုမျိုးဒါ publish လုပ်မလဲ post တွေဖန်တီးမလဲဆိုတဲ့အရှင်ကိုဆက်သွားမယ်